အလု in in ံးမဲမ LO. so ြန်မာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်။ဆိုတော့အခုမင်းညကကစားခဲ့တဲ့ England Premier League ရဲ့ London Derby ပေါ့။ London Derby ဆိုတာထဲအနောက် London Derby ပွဲမှာတော့ Fulham နဲ့ Chelsea တို့ကစားခဲ့ကြတယ်။အဲ့ပွဲမှာ Chelsea င်းရဲ့ Ndiap Friend Lampard ကစတိုက်ရှုံးပွဲစတားနောက်ဆုံး၆ပွဲမှာ၄ပွဲထိရှုံးထားတဲ့အခြေအနေတွေကိုရပ်တန့်ဖို့ကြိုးပမ်းနေတယ်လို့ Scope Park ရဲ့အတင်းကလည်း သူတို့ကလည်းဇက်တိုက်တီးပွေးတွေနဲ့ရှုံးပွဲမရှိဆန်ချင်တင်းထားတယ်အထူးပြေပုံစံကောင်းရနေတဲ့ဖူလန်က Chelsea ကိုအတိုင်းနာတစ်ခုတည်းဒုက္ခပေးဖို့ပြင်ဆင်ခဲ့လို့ Chelsea တင်းကလည်းနိုင်ပွဲတကယ့်ကိုလိုအပ်နေတယ်ဒါကြောင့်ဒီနေ့ပွဲမှာလမ်ပါကာအပြောင်းလဲအနေနဲ့တိုက်စစ်ပိုင်းမှာ Olivie Jr ကိုထာပြီးတော့433 formation နဲ့ထွက်ခဲ့တယ်။ဂိုးသမားကတော့ဒီလိုပဲ Atwaman ဒီမှာပန်ချွေးဝဲရဒီဘက်က Thiago Silva ကို Zuma ကို ਉਹ 나ပြီးတော့ဒီ ཉਿਆ မှာ ਰੁਡੀਗਰ ਤੌਉਨੇ ਖੰਸੇਮਾਰੋ ਰਿਸਚੇਨ ཉਿਆਮਾ ਐਸਕੁਲੇਟਾ ਕੋ ਤੌਉਨੇ ਕੁਇਨਲੇਗਾ ਮੇਸਨਮੌਂ ਯੇ ਕੋਵਾਚਿਕ ਕਾ ਦੀ ਬਿਲੋਬੇ ਮੈ ਜੋਜੀਨੀਊ ਕਾ ਰੋ ਕਾਂਟੇਨੀਆਮਾ ਪਾਰਾ ပြီးတော့ ਮੈਟੀਓ ਕੋਵਾਚਿਕ ਨੇ ਟਾਈਸਿ ਤੌਉ ਯਾਪਿ ਕਿਰਿਸਚੀਅਨ ਪੁਲੀਸਿਕ ਯੇ 올 ਿਵੀ ਜੂਰੂ ਨੇ ਹਾਕੈਜਾਇ ਯੇ ਟੂ ਪਾਰੇ ਸੋ ਰ ਪੋਂਜ਼ਾਂ ਪਿਓਂ ਨੇ ਟਿਮੋਵਾਨਾ ਨੇ ਕਾਈ ਹਾਫਰ ਕੋ ਰ ਅਯੰਮਾ ਬੈ ਠਾੜੇ ਦਾ ਚੈਲਸੀ ਨੇ ਨੇ ਅਮਨਾਈਂ ਪਿਓ ਯੀ ਟਪਕਾ ਫੂਲਨ ਹਾ ਕੁਨੌ ਨੌ ਬਾਈ ਮਾ ਗਜ਼ਾ ਬੋ ਲੈ ਗਾਉਨੇ ਯੋਂਜੀਮੂ ਲੈ ਸੀਦੇ တကယ်ကိုကောင်းတော်လေးကောင်းကောင်းမို့ကစားနိုင်တဲ့အသင်းအဲ့လိုအသင်းမျိုးကိုချယ်ဆီအနေနဲ့ဒီနေ့ပွဲမှာတတော်ကိုခက်ခဲစွာကစားခဲ့ရတယ်။ထူးသဖြင့်အရှင်အသင်းကမထင်မှတ်ပဲကောင်းကောင်းတုံ့ပြန်ကစားနိုင်တဲ့အခြေဒါပထမပိုင်းမှာလူတယောက်ထုတ်ခံသွားတာလေအတဒီဘယ်လိုပဲချယ်ဆီအတွက်အသာစီးကစားရဖို့အခွင့်အရေးဖြစ်သွားတာဖူလ်ဘက်ကအမှန်တိုင်းပြောရရင်ဒါ ဒီထ ्रु ပကပွဲအစပိုင်းမှာတော့ချယ်ဆီကဖူရန်တေလှုပ်လို့မရအောင်ဒေါ့ရှော့ပရက်ရှင်ပေးတယ်ဟိုက်ပရက်ရှင်ပေးတယ်ဒေါ့ရှေ न न ာ့အဖီအားပေးခဲ့ပြီးမြင်နောက်ပိုင်းမှာချယ်ဆီကစားပုံက loss ဖြစ်သွားတယ်ဗျာဘာဖြစ်သွားမှန်းမသိဘူးအဲ့ဒီနေရာမှာပထမပိုင်းပြီးခင်ဒီမှာ44မိနစ်မှာဒီလိုပဲမြင်တယ်ဒီရော်ဘင်ဆန်ထောက်ခံလိုက်ရတယ်ဒါကိုချယ်ဆီသင်းကောင်းဆောင်အက်စခရီတာကိုပိတ်တိုင်ကျုံ့လို့လူလည်ကြီးကတိုက်ရိုက်အမီပြပြီးထောက်ခံလိုက်တယ်အဲ့ထောက်ခံရပြီးတဲ့ချိန်ကစပြီးဒုတိယပိုင်းဒပိုင်းလုံးမှာ ဖူဟန်ကတသိန်းလုံးနောက်မှာစုပြုံပိတ်ပြီးတော့ခုခံကစားနေတယ်။ဒါချက်စီးသင်းကတော့ဘလုံးပိုင်ဆိုင်ပြီးဖိထားတာပဲရှိတယ်ဗျ။ဖူဟန်ရဲ့ခံစစ်ကို test မလုပ်နိုင်ခဲ့ဘူး။အထူးပြည့်ဒါဒီပထမပိုင်းမှာဆိုရင်ဒီဘယ်လိုမှလဲချက်စီးဘက်ကဂေါန်တိုက်ခွင့်ရတဲ့အခွင့်အရေးတွေနောက်တစ်ခုကမေးဆံမော့ကန်သွင်းရတဲ့အခါဘားထိသွားတာကချက်စီးကံဆိုးခဲ့ပေမဲ့အရန်ကြီးချက်စီးကထူးထူးခြားခြားကြီးဒီ pressure ပေးတာမျိုးမရှိခဲ့ဘူး။ဂိုးသွင်းခဲ့ဆိုရင်ပြချက်စီးကပထမပိုင်းနဲ့ဒုတိယပိုင်းမှာနှစ်ပိုင်းမှာ3ဂျီရခဲ့တယ်။ဂိုးပေါက်တည့်တာက သူ့ကြောင့်တော့5ချိန်ရတယ်တဖက်ကဖူဝမ်ဆိုရင်လေဒီ ಗೋ ပေါတဲ့တဲ့အချိန်ခွေကြီးတက2ချိန်တော့ရှိတယ်ဒါပေမဲ့ဘာပြောချင်တယ်ဆို Chelsea အသင်းကလက်ရှိနေသားရတော်တော်ကိုဒီ struggle ဖြစ်နေမှာဒီနောက်ကျအနိုင်ကိုရသွားတယ်ဒီနေ့ပွဲမှာ Chelsea အသင်းနေတဲ့ဒီမေဆန်မော့ကဒီလမ့်ပတ်ပြောထားတာကဒီတော်တော်လေးဒိဖြစ်တယ်ခစားတာလေဒီနေရာမှာ Chelsea အသင်းကဘာကြောင့်သူကဒီ433 formation ကိုပဲသူကໃຊနေပြီးခါကြရေးပြကျွန်တော်ပြောလို့ပေါ့4231 formation ကိုပြောင်းသုံးတယ်ဗျာ ဟကဲဇီရဲ့50နှစ်မြောက်မှာ <th>231 formation နဲ့ပြောင်းပြီးပြောင်းနေတယ်။အခုဒုတိယပိုင်းမှာချက်စီးတိုက်တဲ့ဂိုးရပေါဖြစ်လာတာကဒီသူ့ရဲ့ကစားမားတွေထဲကနေကာလန်ဟာဆန်အ droit တို့바로ဝင်လာတဲ့ထီမိုဗာနာတို့ဝင်လာတဲ့တာမီအီဘရာဟန်တို့ဝင်လာတယ်။ဒါမဲ့ချက်စီးအသင်းကတသိန်းလောက်ကအမှန်တိုင်းပြင်ဖူးဝပေါ်ဖော်မှာမယ်။ ဒီအသင်ကောင်းဆောင် ਐ ็กစပလီတာတို့တစ်ဖက်ကဂျိုဂျီဂျူတို့လေးတော်တော်ကိုညံ့နေဗျာ။ဒါပေမဲ့ဘယ်လိုပြောမလဲအရေးပါတဲ့တုံးဘက်ကတော့မေဆန်မောက်ရရသွားတယ်။ဒါမေဆန်မောက်ရဲ့အလုံးကလေဒါ68မိနစ်ကြာမှပဲဒါဟာဆန်အဒွိုင်းတို့ခြေစီတောင်းမှန်ကလေဟာဆန်အဒွိုင်းဝင်လာပြီးကနေခြေစီကချမ့်တင်ဟပန်ဖြစ်နိုင်တယ်။အဲ့ဒီညမှာဟာဆန်ဒီ ဒီဘလင်းပန်ချီဝေးကရော့စ်ကောင်းနေပြန်ထွက်လာတာကိုမှာတဖက်ကအသီးရှိတဲ့ဒီမေဆမ်မော့ကလှလှပပကန်သွင်းပြီးတော့ခြေဆီကိုတလုံးနဲ့အနိုင်ကိုရယူသွားတယ်ဒီ၄ဘွဲ့မှာအမှန်တိုင်းပြောရင်လမ်းပတ်အတွက်တကယ့်ကို relief ဖြစ်တာဘာကြောင့်လဲဆိုတော့ဒီ၄ဘွဲ့ဟာ၁၁ရောက်၁၁ရောက်ကစားတဲ့အချိန်မှာထက်၁၀ရောက်၁၁ရောက်ကစားတဲ့အခါမှာတသိန်းလုံးစုပြုံပိတ်ကစားနေတဲ့အတင်ကိုသူ့အနေနဲ့ချက်စီခွေးမနိုင်ခဲ့ရင် မနိုင်ရအနိုင်ပြခဲ့ဘူးဆိုရင်သူတို့ကဒီတက်ပိုပြီးပရက်ရှာဖြစ်နေတယ်ဒါကိုလဲလမ်းပတ်လဲတိတယ်ဒါကြောင့်သူတင်ဘက်က patient ဖြစ်တယ်ဖူအိုင်းရဲ့အမအားကိုတောက်ရှောင်းဆောက်ပြီးတော့တိခံရင်းနဲ့ကစားတယ်သူတို့တိတော့တိတယ်ဂိုးရနိုင်မရှိသူကလည်းပြောတယ်ဗျာကျွန်တော်တို့ဂိုးရနိုင်မယ်ဆိုတော့လဲတိတယ်ဒါပေမဲ့ဒီတိခံပြီးဆောက်ရတယ် cross ကြီး cross ကြီးအချင်းချင်းပို့နေတယ်ဒါကကျွန်တော်တို့ရဲ့ test လို့ပြောတာဒါပေမဲ့ဒီခါကြီးကကျွန်တော်နားမနေတာကခြေဆစ်သိန်းကိုကြည့်ပြအခုနောက်ပိုင်းသူတို့အသိအဓိကပြသနာက cross ကြီးပဲသူက cross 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 ဒီဖြစ်တယ်မို့ဒီကြတဲ့မှာ timovana တလုံးရသေးတယ်လွတ်လွတ်ကျွတ်ကျွတ်အပိုင်ရတဲ့အလုံးကိုဗျာတကယ်ဆိုရင်2နှစ်ဖြစ်သွားပြီအစားဘီးကိုကန်လိုက်တယ်ဆိုတော့ timovana အနေနဲ့လက်ရှိဒီနေဘက်မှာမကစားရဘူးပအဝင်ကစား권ရတဲ့အချိန်မှလည်းသူရဲ့ rank ကလည်းတော်တော်လေးအတုံးဝင်နေပေမဲ့ final တက်မှာရော finishing အပိုင်းမှာပါတတော်ကိုယုံကြည်မှုပျောက်ဆုံးနေတယ်တကယ်တော့ rp live set ကလည်း lag တုံးက timovana ဟာယုံကြည်မှုအပြည့်တကယ်ကို german international ကစားမှတခြား quality လည်းအပြည့်ရှိတယ် live set မှာလည်း go ဘောင်း30ဂျို twin ထားတယ်ဒါပေမဲ့ ပရီးမီးယားလိဂ်ကိုရောက်လာတဲ့အချိန်မှာမထင်မှတ်ဘဲနဲ့သူဒေါင်းရှောင်ရုံကန်နေရတယ်ဂိုးတကူရဖို့တော့မှသူ့မှာတော်တော်လေးရုံကန်လိုက်ရတဲ့အချိန်မှာအဲ့ဂိုးကလည်းသူ့အတွက်တကယ့်ကိုလိုအပ်နေချားတယ်မှာ ဒီဝင်အောင်မသွေးနိုင်မဲ့ဘေးကန်လိုက်ရတာဆိုတော့ Chelsea ဘက်ကအခုကြည့်တဲ့အခါမှာဘယ်လိုပြောမလဲ chance ကတော့အတိုင်းအတာတစ်ခုထိရတယ်နောက်တစ်ခုကဒီနေ့ပွဲမှာအကောင်းဆုံးကစားနိုင်တဲ့သူက Thiago Silva Thiago Silva ကိုကျွန်တော်တော်တော်လေးသဘောကျတယ်36မိနစ်ရှိပြီမဲ့သူဟာ Chelsea အတွက်အကောင်းဆုံးကစားမှဖြစ်ရှိတယ်ပြီးခဲ့တဲ့ရက်ကမာတာ200လောက်အကုန်တန်နေကြချောကံခံထားတဲ့အသင်းမှာတကယ်တော့ free boysman နဲ့ရတဲ့36မိနစ်ယူရကစားမှ Chelsea အသင်းမှာ performance အကောင်းဆုံးပဲဒါကစားမှတစ်တီတင်းမှာဒါကျွန်တော်ပြောကြပါဆိုတော့သူနဲ့ Rudiger ရဲ့အတွဲကတော်တော်လေးမဆိုးဘူး ดาตะคูรอบชื่อออกบ่ญาฟูฮาก็ตะหยอกทุ๊กกันอะล่ะเลยปามาบ่อ้ายอาจารย์โมเลยดิลุยๆกูขึ้นตัวนั้นเลยปาแม้ดาบิเมดารูดิกาเนี่ยดิบริโภมเลยดิอาโกซิลวาเอา2กาไม่สู้บน้าเลยมูရှိတယ်ดาตลอดล้วเลတော့ဟုတ်တယ်လို့ပြောလို့ရတယ်ดาดิอาโกซิลวาก็တော့เมนပေါญาดาတစ်ဖက်ကเชลစီအသင်းအနေနဲ့အခုဒီမေဆမ်မောက်ပေါမေဆမ်မောက်အနေနဲ့လမ်းပတ်ကတော့ပြောထားတယ်အခုလိုမျိုး Twin Go တွေရပေါမေဆမ်မောက်အနေနဲ့ပိုလိုအပ်တယ် သူတို့နံပါတ်၈နေရူမာကစားထားပေမေဒီအေရီယာထဲကိုဝင်လာတဲ့အခါမှာသူရတဲ့ chance ကိုဂိုးသွေးပြောင်းလဲနိုင်ဖို့လိုအပ်တယ်။ Chelsea တွတ်တော့တကယ့်ကိုအေးပါတဲ့နိုင်ပွဲဖြစ်တယ်။ဒီပွဲနိုင်မဲ့ half friend lampard ကို pressure တွေညောသွေးနေတဲ့အပြင်အဲ့ဒီနိုင်ပွဲကပဲ Chelsea အသင်းအတွက်ပါလက်ရှိနေထားရာအမှတ်ပေးဇယားမှာအတိုင်းအတာတစ်ခုဒီအခြေအနေကောင်းလာတယ်။မအောင်လဲဆိုတော့ဒီ lampard အနေနဲ့တရာဒီလုံးအတိုင်းအတာတွေခြေစအပိုင်းမှာအရည်အချင်းတော်ပြီးမှတောင်းလျှောက်ချီကြော်နေတာတွေကိုအဆုံးသတ်နိုင်ခဲ့တယ်။ Chelsea တွတ်တော့သူရဲ့ဒီဘယ်လိုပြောမလဲတိုက် အတည်ဒီကိုမြင်ဖို့ခက်နေသေးပေမဲ့ top 4 play slot တော့သူတို့ကအတိုင်းအတာတစ်ခုဒီ challenge လုပ်နိုင်သေးတယ်ဒါလက်ရှိညီသားရဒီဒီဘွဲမှာရချက်စီးသေးရဲ့ခြေစွမ်းပိုင်းကိုပိပတ်တည်းနဲ့တွေးကြမှာပါအာရဂျီနေမှုမရှိတာတော့အမှန်နဲ့ဒါပေမဲ့ဘိုလုံဘွဲဒီဘွဲမှာအနိုင်ရေးအနိုင်သုံးမှတ်ဆိုတာကအရေးကြီးဆုံးပါအဲ့ဘွဲရသွားတဲ့တချောင်းချက်စီးရဲ့ယုံကြည်မှုဘာကြောင့်လဲဆိုတော့ဂျားရမှာသူတို့ကလက်စတာနဲ့ခက်ခက်ခဲခဲကန်ရမယ့်ဘွဲရှိတယ်အဲ့အတွက်ကြောင့်ချက်စီးတီနဲ့မဖြစ်မနေအနိုင်ရဖို့လိုအပ်တဲ့အတွက်ကြောင့်ဒီဘွဲသုံးမှတ်ရသွားတယ်နောက်တစ်ခုကစကော့ပါကာရဲ့အသင်းပေါ့စကော့ပါကာရဲ့အသင်းကတော့တကယ့်ကို ဒီပြည်ပမှာဇက်တိုင်ရလက်ဒီကောင်းပြီးတော့မှသူတို့လည်းရလက်ကန်ဆိုးနေတာပါကားဆိုရင်ဘယ်တော့ဆိုးလဲဆိုရင်သူတို့ကအခုဒီလန်တန်တာဘီကန်ရဲ့ဒီ16ပွဲရှိပြီဗျကျွန်တော်သိတာစကော့ပါကားတင်ကလန်တန်တာဘီကန်ရဲ့16ပွဲအမှတပွဲမှမနိုင်သေးဘူး ဆေ so London, so ာစမေ so ာ sorry လန်ဒန်တ so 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 ာဘီကသူက16ပွဲမှာ2ပွဲတီး16ပွဲရှုံးဒါသူတို့နိုင်ခဲ့တာက2024ခုနှစ်ဝဆန်းကိုနိုင်ခဲ့တဲ့နောက်ပိုင်းလုံးဝမနိုင်သေးဘူးဒါသူတို့အတွက်တော့တတို့ကိုဘယ်လိုပြောမလဲ pressure ဖြစ်နေတဲ့လန်ဒန်တာဘီပွဲတွေမှာလုံးဝကိုမနိုင်တာပါ ayashi နေသားရဒါဒီ front lampard နဲ့ဒီ chelsea အတွက်လဲဒီနှစ်ပွဲမှာ meisenbach goal twin ရတဲ့ goal ပေါ့ chelsea goal တွေတော်တော်များများကဒီနောက်ဆုံး15မိနစ်မှာ goal တွေကြီးပဲရတာများတယ်ဒါဟာ chelsea အတွက်လဲဒါဒီထပ်ပွဲပူကောင်းတဲ့ကြားလက်တစ်ခုကိုဖန်တီးနိုင်တဲ့အနေနဲ့ goal ပြည့်နိုင်သူတို့ team movana ya ne akwin ye ko a to ma cha nai na now apai gao tak khwin ya de rudiga ye post cross ko gao tak khwin ya de alone ye to ma cha nai na ga chelsea blu byo myi go pye nai mo mya ka be me apho tan to ma ko lo lampat ya twa ke ba de so ro pay tat di bak ga yo blu myo myin le fred lampat ni ne ti yaw thauk khan ya de fuhan go di spar ro baro daw te cha tha ro tru twet le te ya le so da ma so be me anai ya le ya ke de apo go blu myi le chelsea ye chi swang ga yo ဘာတွေလိုအပ်ချက်တွေရှိနေသေးလဲဒါကုန်းမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအောင်လို့ဂျေဇုတင်ပါရကြပါ